မင်္ဂလာပါခင်ဗျာကျွန်တော်နာမည် Thomas ပါခင်ဗျာကျွန်တော်ကဘာမဖစ်နက် platform ရဲ့ founder ဖြစ်ပါတယ်မင်္ဂလာပါရှင်ကျွန်မနာမည်က Stephanie ပါကျွန်မကဘာမ fitness platform ရဲ့ co-founder တူဖြစ်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာပြီးခဲ့တဲ့နှစ်အနည်းငယ်အတွင်းကစပြီးတော့ fitness center တွေအချင်းကြီးကအများကြီးဖွင့်လာကြပါတယ်ဒါပေမဲ့အဲ့ဒီ fitness center အချင်းကြီးကိုပုံမှန်လူတန်းစားတွေရောက်ဖို့အတွက်တော့တော်တော်အလံဝေးနေပါသေးတယ်ခင်ဗျာဟုတ်ကဲ့အခုလောကိုရိုနာဗိုင်းရပ်စ်ဖြစ်နေတဲ့ကာလမျိုးမှာဆိုလို့ရှိရင်အကုန်လုံးကလည်းစတေးတ်ဟုံးနေကြရတယ်ဒီလိုစတေးတ်ဟုံးနေကြတဲ့ကာလမှာအလုပ်ကင်ဆယ်နိုင်လေလေဒီဆုံးရှုံးကြရပေါ့စီးပွားရေးတွေလည်းမကောင်းကြဘူးအကျိုးကကြတော့ဒီဝန်ထမ်းလျှောက်ခံရတဲ့အတွက်ကြောင့်မို့လို့ပေါ့နော်ဒီပုံမှန် fitness center တွေပုံမှန် gym တွေကိုသွားနေကြသူတွေတောင်မှတိတ်ပြီးတော့မသွားဖြစ်ကြတော့ဘူးအဲ့တော့အိမ်မှာပဲ stay at home နေတဲ့ကာလမှာဒီကျွန်တော်တို့ဒီအလုပ်သမားတွေရောပြီးတော့ကျောင်းသူကျောင်းသားတွေရောအိမ်မှာရှိတဲ့မိသားစုဝင်တွေရောအိမ်မှာပဲနေရတာဖြစ်တဲ့အတွက်သူတို့ဒီအာကျွန်တော် physical movement တွေနေလာမယ်ပြီးတဲ့အခါကျတော့သူတို့အပြင်မှာလိုမျိုးလှုပ်ရှားနေရမယ်ဟုတ်တဲ့အတွက်ဒီ community တွေပျောက်ဆုံးမယ်အဲ့ဒီအတွက်သူတို့ရဲ့စိတ်ပိုင်းဆိုင်ရာတွေလည်းထိခဲ့မယ်ပေါ့နော်မတော်ဘာမဖစ်နက်စ်ပလက်ဖောင်း BFP ကို2019ဒီဇင်ဘာလမှာစတင်ပြီးတော့တည်ထောင်ခဲ့ပါတယ်။ကျမတို့ BFP ရဲ့ရွေးချက်ကတော့မြန်မာနိုင်ငံလုံးမှာရှိတဲ့ဒီလူမျိုးမရွေးဘာသာမရွေးလူရင်းသားအားလုံးစမ်းမပျော်ရွှင်စွာနဲ့အားကစားလုပ်နိုင်ဖို့ကိုရည်ရွယ်ပါတယ်။အဲ့တော့အဲ့ဒီရွေးချက်နဲ့အညီကျမတို့တွေမြန်မာနိုင်ငံအနှံ့အပြားမှာအားကစားပွဲတွေအားကစားလှုပ်ရှားမှုတွေကိုလည်းအောင်မြင်စွာပြုလုပ်နိုင်ခဲ့ပါတယ်။ကိုဗစ်ဖြစ်လာတဲ့ကာလမှာကျွန်တော်တို့ဒီ advance တွေပြီးတော့လူတစ်ယောက်နဲ့တစ်ယောက်ထိတွေ့မှုတွေပြုလုပ်လို့မရတော့အချိန်မှာကျွန်တော်ဒီ online media ပေါ်မှာ Bama Fitness platform ရဲ့ BFP 32 challenge 1 2 3ပေါ့နော် final ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့လူရာနဲ့ချိန်ပြီးတော့ fitness awareness ရအောင် community ရအောင်ကျွန်တော်တို့ပြုလုပ်ပေးနိုင်ခဲ့ပါတယ်ခင်ဗျာကိုဗစ်ကာလအချိန်မှာလည်းအများပြည်သူအတွက်အကျိုးရှိမဲ့အထောက်ပံ့ပစ္စည်းတွေဖြစ်တဲ့ဘီဘီယူဝတ်စုံနဲ့ mask တွေကိုကျမတို့တွေမော်ဘီဆေးရုံ၊မြောက်ကလာပါဆေးရုံ၊ရန်ကုန်ပြည်သူ့ဆေးရုံကြီးမှာဆိုရင်ဒီအရေးပေါ်ဌာနနဲ့အထူးကျန်းမာဆောင်တွေမှာလည်းသွားရောက်လှူဒါန်းပေးခဲ့ပါတယ်။ကျွန်တော်တို့ Bama Fitness Platform BFVI ပေါ်နောက်ထပ် program တစ်ခုကိုစီစဉ်ထားပါတယ်။အဲ့ဒီ program ကတော့ကျွန်တော် online ပေါ်မှာ duration 6လအတွင်းမှာဒီလူမျိုးမျိုးဘာသာမျိုးပါဝင်နိုင်မဲ့ online training program တခုပါခင်ဗျအဲ့ဒီ training ရဆိုရင်ကျွန်တော်တို့တစ်ပတ်မှာ5ရက်တိတိယ exercise တွေလုပ်မယ် channel နေ့ရက်မှာဒီတက်ဆိုင်ရာ professional တွေရတယ်မှာ knowledge sharing တွေလုပ်မယ် channel တိရက်မှာကျွန်တော်တို့ဒီ live session တွေနဲ့အခု join နေတဲ့လူတွေနဲ့ကျွန်တော် discuss လုပ်ပြီးဘာတွေခက်ခဲရှိတယ်ဘာတွေလိုအပ်လဲဆိုတဲ့ဟာကိုကျွန်တော်တို့အနေနဲ့ဆွေးနွေးတိုင်ပင်ပြီးတော့ဖြည့်ရှင်းပေးမယ်အစီအစဉ်မျိုးဖြစ်ပါတယ်ပြီးတော့ကျွန်တော် exercise လုပ်တဲ့5ရက်မှာ strength training တွေပါမယ် cardio exercise တွေပါမယ်ပြီးတော့ကျွန်တော်အကတွေပါမယ် yoga စသည် exercise အစုံကိုကျွန်တော်ထည့်ထားပေးပါတယ် knowledge sharing လုပ်တဲ့အခါကျရင်လည်းဒီ nutrition specialist တွေအားပြီးတော့အိမ်မှာနေတဲ့အခါမှာဘယ်လိုမျိုးစားရမလဲ covid ကာလမှာဘယ်လိုမျိုးနေထိုင်ရမလဲဘယ်လိုမျိုးစားရမလဲတခြားတော့နောက်ထပ်ဟိုအရေးပြားစတဲ့စိတ်ပိုင်းဆိုင်ရာဆရာဝန်ကြီးတွေအသက်ပညာရှင်တွေအားပြီးတော့သူတို့ရဲ့ဒီ knowledge တွေကိုအိမ်မှာနေတဲ့ကာလမှာသူတို့ဘာတွေလိုအပ်တယ်ဘယ်လိုပြင်ဆင်ရမလဲဆိုတာတွေကို sharing အနေနဲ့ကူညီသွားပေးမယ်အဲပြီးတော့ကျွန်တော်တို့လည်းဒီလိုပူးပေါင်းပြီးတော့ဒါတွေကိုဒီ program ကိုထုတ်သွားဖို့ရှိပါတယ်ခင်ဗျပြီးတော့ကျွန်တော်တို့ကဒီထဲမှာဝင် join နေတဲ့လူတွေထဲမှာပေါ့နော်အဲငွေကြေးအရန်ကိုမတတ်နိုင်တဲ့လူတွေပေါ့နော်ဆိုပါဆိုကျွန်တော်ဒီအားသာလုပ်ဖို့အတွက်ဆိုရင်ကျွန်တော်ဖနက်ကမဖြစ်မနေလိုအပ်ပါတယ်ဖနက်လိုအပ်တဲ့လူမျိုးတွေပြီးတော့ဒီ yoga mat လိုအခြေခံပစ္စည်းတွေလိုအပ်တဲ့ဟာမျိုးတွေကိုကျွန်တော်တို့ကအဆင်မပြေတဲ့လူတွေကိုကျွန်တော်ထောက်မပေးနိုင်ဖို့အတွက်ဒီ program ထဲမှာလည်းထည့်သွင်းထားပါတယ်ခင်ဗျexercise ကကျွန်တော်6လ project ဖြစ်တဲ့အတွက်ဒီ6လထဲမှာ participate လုပ်တဲ့လူတွေအားလုံး physically ရလည်းကျွန်တော်တိုးတက်လာမယ် mentally ရလည်း improve ဖြစ်လာပါမယ်နောက်တစ်ခုကကျတော့ဒီထဲမှာဝင် join တဲ့လူတွေကိုကျွန်တော်ကဒီ Facebook social media ပေါ်မှာ live session ရော zoom application နဲ့ရော join လာဖြစ်တဲ့အတွက်တယောက်နဲ့တယောက်ပေါ့နော်အဲဒီအချိန်ဆိုရင်ဒီလူတွေတက်လာတဲ့ဒီလူတွေတက်လာတဲ့အချိန်မှာတယောက်နဲ့တယောက်ထိတွေ့မှုတွေရှိရဲဆိုတော့ထိတွေ့မှုရှိတဲ့ online ပေါ်မှာတွေ့ဆုံမှုတွေရှိရဲ make sure အပေါင်းအသင်းတွေများလာမယ်အဲ့တော့တို့နေတဲ့ community တခုခိုင်ခိုင်မာမာလေးဖြစ်ပေါ်လာပါမယ်အဲ့ဒီတော့ကျွန်တော်တို့ဒီ program ဒီလုံးဝအားလုံးအတွက်အထောက်အကူပြုစီမဲ့ program တွေဖြစ်ပါတယ်ခင်ဗျာကျမတို့ရဲ့ဒီ program အတွက်လူကြီးမင်းတို့ရဲ့အကူအညီအများကြီးအများကြီးလိုအပ်ပါရဲ့ရှင်ဒါကြောင့်မလို့လူကြီးမင်းတို့အနေနဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်ဒီ video ရဲ့အဆုံးမှာ link လေးရှိပါတယ်အဲ့ link လေးကိုနှိပ်ပြီးတော့ကျမတို့အတွက်ပါဝင်ကူညီပေးလို့ရပါတယ်ရှင်အခုလို video ကြည့်နေတဲ့လူကြီးမင်းတွေကနောက်ပြီးတော့ပါဝင်ကူညီပေးတဲ့လူကြီးမင်းတွေအားလုံးကိုကျမတို့ BFP ကအထူးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်